အားလုံးပဲမင်္ဂလာပါကျွန်တော်အခုပြောပြပေးမှာကအပလီကေးရှင်းထဲမှာရှိတယ်ကျွန်တော်ဒီအဲဘန်ပေါ့နော်အဲဘန်ဆိုတဲ့နေရာမှာဒီပုံတွေကိုဘယ်လိုထည့်မလဲပေါ့နော်ပုံတွေဘယ်လိုထည့်မလဲဆိုတဲ့အကြောင်းအရာကိုရှင်းပြပေးပါမှာဖြစ်ပါတယ်အရင်ဦးဆုံးကျွန်တော်ဒီ page ကိုပဲနေမယ်ပေးချက်ကိုနေပြီးလို့ရှိရင်ဒီမှာပေါ့နော်ခုနဗီဒီယိုတင်တဲ့ပေးစီမယ်ဒီကောင်ကကြောင့်ဗီဒီယိုတင်တာလည်းပေးစီပါအောက်ကိုစကိုးဆွဲသွားမယ်ဆွဲသွားကျွန်တော်ဒီမှာဂလရီဆိုပြီးတော့ထားတာပေါ့နော်ဒီမှာဂလရီဆိုပြီးတွေ့တယ်ဒီမှာပုံလေးပေါ့နော်ကျွန်တော်ဒီဗိုင်ဒါနဲ့ခွဲထားတဲ့ပုံတွေကစတူဒန့်အဒီပတီရှိမယ်စတူဒန့်ရီဗျူးတွေရှိမယ်မမိုရီပဲဖိုတိုဂရာဖီရှိမယ်ပ
ဒါဆို student review ပေါ့เนาะဒါဆိုသူ့ရဲ့အောက်မှာ student review ပတ်သက်တဲ့ပုံတွေရှိမယ်ဒီမှာဆိုရင် memorable photography ဆိုပြီးတော့ရေးထားတယ်အဲ့အောက်မှာအဲ့ memorable photography ပုံတွေရှိမှာပေါ့เนาะဟုတ်ပြီကျွန်တော်အရင်ဆုံးဒီ student activity ထဲမှာပုံထည့်မယ်ပေါ့เนาะဘယ်လိုထည့်မလဲဟုတ်ပြီအဲ့ဆိုရင်ဒီ student activity အောက်မှာရှိတယ်ကျွန်တော်ဒီမှာပေါ့เนาะခဲတန်လို့ပုံလေးရှိတယ်အဲ့ဟာလေးကိုတစ်ချက်နှိပ်ပါမယ်ဒီမှာလဲခုနက video vlog မှာပြောထားတဲ့အတိုင်းပဲကျွန်တော်ဒီအမားတွေပေါ့နော်အဲ့အမားတွေနှိပ်မယ်ဆိုရင်ဒီမှာတင်သားသမားပုံတွေ10ပုံဆို10ပုံပုံ50ဆို50အကုန်ပြတ်ပါမယ်ပေါ့နော်တပုံချင်းစီပြတ်မှာမဟုတ်အားလုံးလိုက်ပြတ်သွားမှာပေါ့နော်အဲ့တော့ဒီအမားလေးတွေမနှိပ်မိပါစေနဲ့ဟုတ်ပြီကျွန်တော်ဒီခဲတန်လေးကိုနှိပ်မယ်တော့ဒီမှာတင်ထားတဲ့ဒီ10ပုံတင်ထားတဲ့ပုံတွေပေါ်လာမှာပေါ့နော်เนาะဒီလိုလေးပေါ်လာပြီပေါ့เนาะဒီမှာ10ပုံပေါ့เนาะပေါ်လာပြီဆိုတော့ကျွန်တော်ဒီမှာခဲတန်လေးကိုထပ်နှိပ်မယ်ထပ်နှိပ်ပြီဒီမှာ10ပုံရှိရပေါ့เนาะအဲ့မှာဆိုရင်ကျွန်တော်ပုံအစ်စ်ဘယ်လိုထည့်မလဲဆိုရင်ဒီမှာ add to gallery ဆိုပြီးတော့နှိပ်ပါမယ်ပြီးရင် select file နှိပ်မယ်ပြီးရင်အဲ့ဒီကပုံတော်ပုံပေါ့เนาะဒီတည်းကပုံတော်ပုံကိုကျွန်တော်ယူပါမယ်ပေါ့เนาะပုံတော်ပုံကကျွန်တော်ဒီပုံလေးပဲယူလိုက်ပါမယ်ဟော open နှိပ်မယ်ဒီအဲ့တော့ကျွန်တော်ဒီမှာဒီပုံလေးပေါ်လာပြီပေါ့နော်အဲ့ဒီပုံလေးပေါ်လာပြီဆိုကျွန်တော်ဒီမှာ add to gallery ဆိုပြီးနှိပ်မယ်နှိပ်ရင်ခုန10ပုံရှိတာဒီမှာတစ်ပုံပေါ်လာပြီပေါ့နော်အဲ့ဒါပေါ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ insert gallery ဆိုပြီးနှိပ်ရင်17ပုံဖြစ်သွားပြီပေါ့နော်ကျွန်တော်ခုနပြောသူပုံတွေကကိုမလိုချင်တဲ့ပုံတွေပြန်ဖြတ်ချင်တယ်ဆိုရင်ဒီမှာဒါလေးတွေပြန်ဖြောက်လိုက်ပေါ့နော်ဒါလေးဆိုဒီမှာဒီတစ်ပုံကိုဖြောက်လိုက်ပေါ့ဒီတစ်ပုံဖြောက်လိုက်မယ်ဆိုကျွန်တော်ဒီမှာ10ပုံဖြစ်သွားပြီ10ပုံဖြစ်သွားပြီအဲ့ဒီပုံဖြောက်ပြီးတော့ဒီမှာပုံတွေ့လေးတင်မယ်ပေါ့နော်အဲ့ဒါဆိုရင်ဒီမှာ insert gallery ကိုနှိပ်လိုက်ရင်ကျွန်တော်ကြာပါပြီပေါ့เนาะကျွန်တော်ဒီမှာ insert gallery နှိပ်လိုက်ပါမယ်နှိပ်ပြီးလို့ရှင်ဒီမှာပြောင်းသွားပါပြီပေါ့เนาะဒါဆို student activity ထဲမှာဒီလိုဝင်သွားပြီပေါ့เนาะဒါကတော့ဒီပုံပြောင်းတာပေါ့เนาะဒီပုံပြောင်းတာ ਨੇ ပတ်သက်ပြီးပုံတင်တာ ਨੇ ပတ်သက်ပြီးရှင်းပြပေးတာဖြစ်ပါတယ်ကျွန်တော်ဒီဟာလေးပေါ့เนาะဒီ student activity တို့အဲ့ဒီ student review အဲ့ဟာလေးဘယ်လိုပြင်မလဲဘယ်လိုပြောင်းမလဲအားလေးကိုကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့အားဒီမှာအဲ့ဒါပြင်မယ်ဆိုရင်ကျွန်တော်ဒီခဲတန်လေးကိုသွားမယ်သွားပြီးကျွန်တော်ဒီမှာပေါ့နော် test ဆိုတဲ့နေရာမှာဒီမှာ student activity ဆိုတဲ့နေရာမှာကျွန်တော်သွားပြီးတော့ဒီမှာ activity နေရာမှာကျွန်တော်စာပေါ့နော်ကိုကြိုက်တဲ့စာကိုပြောင်းကျင်တဲ့စာသားကိုရိုက်ထည့်လိုက်ရင်ဒီမှာမှာပြောင်းသွားမှာပေါ့နော်ကျွန်တော်ဒီမှာပြပါမယ်ကျွန်တော်ဒီမှာ student ကိုဖျက်ပြပါမယ်အားဆိုရင်ကျွန်တော်ဒီမှာ activity လို့ပဲပေါ်နေပေါ့နော်ဒီမှာကိုကြိုက်တဲ့စာကိုပေးလို့ရတာပေါ့ကျွန်တော်ဒီမှာပြန်ပြီးတော့ student ဆိုပြန်ရိုက်မယ်student activity ဟုတ်ပြီအားလုံးပြီးပြီဆိုရင်ကျွန်တော်ဒီမှာ update ကိုနှိပ်လိုက်မယ်ဆိုရင်ဒီပုံတင်တာနဲ့ပတ်သက်ပြီးတော့ပြီးဆုံးသွားပြီဖြစ်ပါတယ်ဒီ video လေးရောဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်